ချစ်ခင်လေးစားပါရရှင်ကျမဒီနေ့ညတချင်းနေတဲ့အများကြီးဆိုပါမယ်ကျမတို့ပွဲပြီးတဲ့အထိလေပျော်ပျော်ပါးပါးသွားကြရအောင်ပါအခုကျမဒုတိယတပုတ်နေနဲ့ဘလူးကောင်းတဲ့မြင်သားလေးလို့အမည်ရတဲ့တချင်းလေးဆိုပေးပါမယ်
you know what you got. Me love and you really, ah, yeah, yeah, yeah. You my la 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 la, so can't be that. She's already knows that, Lure will be a mana. Meaning a key set, second a key set. In your lecote, now you lose that, yeah. You know my mail and the time we go jala. No, I di alo, chico, so yeah. Yeah, yeah, yeah. Thank you. ကျမတို့ကျမရဲ့ဇုံနယ်တချင်းလေးပါပဲအဲ့တော့ပြီးသမျှမမိပါဘူးလားကျမနဲ့အတူတူဆိုခဲ့တဲ့ပထမဆုံးဆိုခဲ့တဲ့အမှုပညာရှင်ကဘယ်သူများဖြစ်နိုင်မလဲ Thank you အဲ့တော့ဒီချင်းလေးဆိုခဲ့ဩကာဥတာဝါ Thank you.
ချင်ပါရှင်
Thank you. Let's go.
ဆက်ပြီးတော့ဆိုင်သူမသိတဲ့အချက်လို့မြင်ရတဲ့ခြင်းလေးဆိုပေးပါအောင်မရှင် Thank you.
ကျော်တဲ့ချင်းလေးဆိုပေးပါဦးမေဒါဟာချစ်လားလို့မြင်ရပါတယ်ရှင်Make it
Love.
အားလုံးကျေးဇူးတင်ပါတယ်